အားလုံးပဲမင်္ဂလာပါခင်ဗျာပြည်စုံ channel official နဲ့ကြိုဆိုပါရစေကျွန်တော်အခုဒီ RC ကားလေးကို unboxing လုပ်ပါဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ပြကြဖို့လက်ရခင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးတွေကိုကြိုက်တဲ့ဆိုရင်လည်း like and subscribe လုပ်ပြီးအားပေးကြကြအောင်ခင်ဗျာကျွန်တော်ဒီဘူးလေးကိုစပြီးဖောက်ပါမယ်ခုကျွန်တော်ဒီကားလေးကိုတကယ်ထည့်ပြီးတော့စပြီးတော့အောင်မောင်းပြပါမယ်ကားထဲမှာတော့တကယ်သုံးလုံးထည့်ရတယ်ဗျဒီကွန်ထရိုးထဲမှာကျတော့တကယ်နှလုံးထည့်ရတယ်ဗျနိုင်ထည့်တဲ့ site တကယ်နှလုံးထည့်ရတယ်ဗျခုကျွန်တော်ဒီကားလေးမောင်းပြပါမယ်ဒီကားထဲမှာကျတော့ကျွန်တော်တို့နိုင်ထည့်တဲ့ site တကယ်သုံးလုံးထည့်ရတယ်ဗျကွန်ထရိုးထဲမှာကျတော့နိုင်ရေးထည့်တဲ့ site တကယ်ကိုနှလုံးထည့်ရတယ်ဗျကျွန်တော်ဒီကောင်လေးကိုထည့်ပြီးတော့အောင်ပါပြပါမယ်ဗျအခုကျွန်တော်ဒီကားလေးကိုအောက်မှာဆန်းပြီးတော့မောင်းပြပါမယ်ဗျကားလေးကကျွန်တော်တို့မီးလေးတွေပါတော့ညဘက်မောင်းရင်တော်တော်လှတယ်ဗျမီးလေးတွေကဘယ်ဘက်ကျွန်တော်တို့ကြည့်တက်တဲ့နေရာနားမှာပါတော့ညဘက်မောင်းတော်တော်လှတဲ့အနေထားလေးပါဗျကွန်ထရိုးလေးကကျတော့ကျွန်တော်တို့ရှေ့နောက်ဘယ်ညာလို့ထင်ရပေမဲ့တကယ်တမ်းတော့ဒီကောင်အရှေ့ဒီကောင်အနောက်ပေါ့ဗျရှင်းအောင်နှစ်ခုပဲပါတော့ဗျာရှင်းအောင်နှစ်ခုဒါပေမဲ့လည်းမောင်းရတာတော့မောင်းလို့တော့အဆင်ပြေတဲ့ကားလေးပါဗျကလေးတွေတွေ့လေကျွန်တော်ဗီဒီယိုလေးကိုလည်းအဆုံးလေးလိုက်ပါကြည့်ရှုပေးကြပါဦးခင်ဗျအခုကျွန်တော်ဒီကားလေးကိုမောင်းပြပါမယ်ဗျဒါလေးကအနောက်ပါဒါလေးတော့အရှိပေါ့
ကျွန်တော်ဗီဒီယိုကိုစုံလင်လိုက်ပါကြည့်ရှုပေးတဲ့ပေးတဲ့ကြောက်ရှင်ဒီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျတင်လို့ရဲ့ subscribe တစ်ချက်ကကျွန်တော်အတွက်ခွန်အားဖြစ်စေတယ်မို့ကျွန်တော်ကို subscribe နေပြီးအားဖြစ်ခဲ့ကြပါအောင်ခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ